ဆရာကျွန်တော်အခုကုန်တိုက်ရောက်နေတယ်ဆိုရင်ထိုင်းလို့ပြောအောင်ကျွန်တော်အခုကုန်တိုက်ရောက်နေတယ်ဆိုရင်ထိုင်းလို့ပြောလို့ရတာကตอนนี้ผมอยู่ที่ห้างครับตอนนี้ผมอยู่ที่ห้างครับလို့ကျွန်တော်ပြောလို့ရပါတယ်โอเคကျေးဇူးပါဆရာကျွန်တော်အခုကုန်တိုက်ရောက်နေတယ်ဆိုရင်ထိုင်းလို့ပြောအောင်ကျွန်တော်အခုကုန်တိုက်ရောက်နေတယ်ဆိုရင်ထိုင်းလို့ပြောလို့ရတာကตอนนี้ผมอยู่ที่ห้างครับตอนนี้ผมอยู่ที่ห้างครับလို့ကျွန်တော်ပြောလို့ရပါတယ်โอเคကျေးဇူးပါဆရာ